ဆက်လက်ပြီးသတင်းဆောင်မတွေကိုရှင်းစားကြပါခင်ဗျာ။ကိုကန့်ဒေတာမှာတိုက်ပွဲတွေပြီးဆုံးသွားခဲ့ပြီးတရုတ်အာဏာပိုင်တွေဘက်ကဒုက္ခဒေရီအတွက်ယာယီရွက်ဖြင့်ဒေရီကိုဖျက်သိမ်းနေပြီမို့တရုတ်နိုင်ငံနတ်ဆန်ဘက်မှာခိုးလုံနေကြတဲ့ထောင်နဲ့ချီတဲ့ကိုကန့်ဒေတာကန်ဒုက္ခဒေရီမြန်မာနိုင်ငံဘက်ကနေရက်ကိုပြန်ခဲ့ကြပါရစေ။ တိုက်ပွဲဖြစ်ပွားခဲ့တဲ့ကာလအတွင်းကိုကန့်ဌာနချုပ်ရှိရာလောက်ကိုင်းနဲ့အနီးအနားဒေသတွေမှာဈေးဆိုင်တွေလူရဲခံရပြီးဖြက်စီးခံရတာတွေရှိတဲ့အတွက်စီးပွားရေးလုပ်ငန်းတွေလည်းအကြီးအကျယ်ထိခိုက်ခဲ့ရတယ်လို့ဒေသခံတွေကပြောပါရစေ။စစ်အစိုးရနဲ့နှစ်ပေါင်း20အပြည့်အခက်ရက်စဲရေးသဘောတူညီချက်ရထားတဲ့ဒေသမှာနောက်တစ်ချိန်တနက်တန်တွေပြန်ကြားရမှာကိုလည်းစီးပွားရေးလုပ်ငန်းရှင်တွေကစိုးရိမ
ကျွန်တော်တို့ကဘယ်လိုများဆက်ဆံမှုတွေရှိမလဲဆိုပြီးစိုးရိမ်ပါတယ်သူတို့ကမန်ဒရင်လို့လည်းတက်တာမဟုတ်ဘူးဆိုတော့သူတို့ဘာတွေပြောနေလဲကျွန်တော်တို့မသိပါဘူးတော်တော်များများကလည်းကျွန်တော်တို့လိုပဲစိုးရိမ်နေကြတာပေါ့ဒုက္ခတွေတရုတ်နိုင်ငံဘက်ကိုထွက်ပြေးကြတဲ့အချိန်မှာပဲကိုကန့်ဒေတာလောက်ကိုင်းနေ ချင်းရွှေဟော်မြို့တွေကဈေးဆိုင်တွေကုန်းဆောင်ဆိုင်တွေလူခံရတဲ့ဆိုတဲ့သတင်းတွေထွက်နေပါတယ်။တချို့ကဒီလိုလူရဲ့သူတွေဟာမြန်မာစစ်သားတွေလားဒါမှမဟုတ်တခြားဒေသခံတွေလားဆိုတာတော့တဲတဲကွက်ကွက်မသိရသေးပါဘူး။ဆိုင်ထင်းကနေတော်ရီနဲ့အကုန်ပိတ်သွားတယ်လူတယောက်လည်းဆိုင်ထဲမှာရိုက်ခံရတဲ့ဒဏ်ရာနဲ့တင်းနေတာတွေ့ရတယ်လေ။တာသာယူဟိုက်ပါတဲ့ကံကြောင့်တော့ကြောက်တာပေါ့ရှင်ဒါပေမဲ
ဒါကြောင့်လည်းအချိန်လေးကိုအကောင်းမြင်မျှော်လင့်နေတဲ့သူတွေလည်းရှိနေတာပါ။ကျင်းလေးဟန်ခိုင်းရှိကျွန်မကတော့ခုလိုမျိုးပြန်ဝင်ရတာတိတ်ကိုဝမ်းတာပါရင်။ဆိုရင်စရာအချိန်လေးတော့မရှိတော့ဘူးလို့ထင်ပါတယ်။တိုက်ပွဲတွေကြောင့်ကဘေးလို့ရကိုထွက်ပြေးလာတဲ့ကိုကန်တိုင်းသားဒုက္ခတဲ့တုံးတော့ခုနှစ်ထောင်လေးကတတောင်းကျော်ကိုတရုတ်စိုးရကရာယီမိုးကတဲရီမှာခုလုံးဝင်ပြေးခဲ့ပါရင်။ဒါပြင်လ
ကိုမြေကိုဒီတာမှာပဲကျွန်တော်ပြန်ပြီးသေးခြင်းနဲ့ကျွန်တော်မိသားစုနဲ့ပြန်ဆုံခြင်းနဲ့လေမြမဆစ်အစိုးရနဲ့ဖုံချားရှင်ဦးဆောင်တဲ့ကိုကန်လက်နက်ကင်တပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်မှာဒုက္ခတွေတုံးတောင်းကြောင့်နေရက်ကိုဆွန့်ခွာပြီးတော့ထွက်ပြေးခဲ့ကြတာပါဒါမဲ့လေဒီဒေသခံတွေနောက်တစ်ခါအခုလိုမျိုးကိုအိုးကိုအိမ်ပိုင်ဆိုင်မှုတွေကိုဆွန့်လွတ်ပြီးတော့ ဒီဥပ္ပိဘကိုတွားစီအောင်မလို့တော့ပါဘူးဆိုတဲ့အာမခံချက်မျိုးကိုတော့မြမစစ်အစိုးရကရောတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကပါပေးနိုင်သေးတာမထွေရသေးပါဘူးမြမစစ်အစိုးရနဲ့ငြိမ်းချမ်းရေးယူခဲ့တဲ့ MNDAA မြမပြည်အမျိုးသားအသွေးစီးညီညွတ်ရေးတပ်မတော်လို့ခေါ်တဲ့ဖုံချားရှင်ဦးဆောင်တဲ့ကိုကန်လက်နက်ကိုင်အဖွဲ့ဟာတခြားငြိမ်းချမ်းရေးအဖွဲ့တွေဖြစ်တဲ့ KIO, ရန်ကုန်မြို့အတွင်းစင်ချိန်ဖုံးရပ်ကွက်နဲ့ဆင်းရဲသားတွေနေထိုင်ရာမြို့နယ်တွေမှာစီပင်သာယာကအမှိုက်မသိတဲ့အတွက်နေရာတော်များများအမှိုက်ပုံတွေတနည်းတခြားများလာနေပါတယ်။လမ်းတွေပလက်ဖောင်းတွေပြည့်ရင်လဲဝန်ထမ်းမရှိတာကိုအကြောင်းပြပြီးစီပင်သာယာကပြန်ပြင်မပေးတော့တဲ့အတွက်တစ်ချိန်ကမြို့တော်ရန်ကုန်ဟာမြန်မာစစ်အစိုးရခေါင်းဆောင်တွေနေပြည်တော်ကိုပြောင်းရွှေ့သွားပြီးတဲ့နောက်မှာဆွန့်ပစ်
Yangon Myo Simin Tai Ya Nene Me Itwin Ma Shi De Myo Ne Tacho Ga Amai De Go Ra Tain Sa Le Shi Bi Tacha Myo Ne Tor Tor Mya Mya Ga Amai De Go Ro Wonan Akhet Khe Ne Budget Akhet Khe Chaung Tain Sa Chin Ma Shi De Atwe Myanmar Naingan Ye Myo Do Phit De Yangon Myo Ye Sin Yin Da Yak Kwet Ne Sin Nye Bong Yak Kwet De Ma Amai Boun Ni Ha Taung Lo Boun Ni Ja Ba Bi ဒီနေ့ကလည်းအမိုက်တိန်နဲ့ဆိုတာတောင်းတောင်းချောင်းလို့လေဟိုပဲအမိုက်တိန်တော့ကျန်တဲ့ဆင်းရဲဘုံရက်ွက်ဒီမှာအမိုက်မတိန်ဘူးအဲ့လိုအမိုက်မတိန်တဲ့ဆင်းရဲဘုံရက်ွက်ကလူတွေကသူတို့ရက်ွက်တွေလမ်းထိတ်တယ်မှာအမိုက်တွေပုံရအဲ့လိုလည်းတမျိုးလုံးရန်ကုန်တမျိုးလုံးအမိုက်ပုံလေးကြီးပဲဖြစ်လာမိုးရွာလို့ချင်းပို့တော်ဆိုးသေးတယ်အမိုက်ပုံလေးနဲ့အဲ့ဒီလိုမျိုးနဲ့တချို့လောက်မ
Simin Tayaga, I might think Sebejim Machida, Dobo Mune, Tageda Mune, Shubida Mune, Line Taya Mune, Down the Go, Miago Mune, a Pawin, Mune, my neat time to relay. I might go, go to Bonne, go, Tindu Pinijara, do you have a day? Chugale, I might go, through a mipo, Pitamatar and Yama, Topi Jabi, and in Yarimara, I might have Yamaka on Piniraba. အမိုက်ပုံမှာပဲအမိုက်ပုံပါစီပင်ကအမိုက်တင်းဆဲတဲ့မြို့နယ်တွေမှာတောင်လမ်းမတွေကိုသာဦးစားပေးတင်းဆဲကြပါတယ်လူနေအိမ်တိုက်ခန်းတွေကတော့ကိုယ်အင်ကထွက်တဲ့အမိုက်တွေကိုအမိုက်ပုံနေရာအထိသွားရောက်ပို့ဆောင်ပေးရတဲ့အကြောင်းကြော်တရမြို့နယ်မှာနေထိုင်သူတူကပြောပြပါတယ်အဲကျမတို့ရက်ွက်တွေကအမိုက်ပုံပါပဲဖြစ်တယ်ပြီးတော့ဘေးပတ်ဝန်းကျင်အိမ်တွေကလည်းအဲ့ဒီမှာပြည်ကြရအောင်နော် ဗာမင်းဆိုတော့စီပင်ကချောင်းနိုင်ွယ်ခုနှစ်နာလောက်မှာလာတဲ့တခါအဲစီပင်ကိုလည်းကျမတို့ပေးရတယ်တချို့ကလည်းအမိုက်ပုံရောက်တဲ့အထိသွားပြီးမပြစ်ကြတော့ပဲအိမ်နောက်ဖေးလမ်းကြားတွေလူမနေတော့တဲ့ဝန်းနေထဲမှာပြစ်လိုက်ကြရပြီးရင်မြောင်းတွေကလည်းအမိုက်ပြစ်ချစရာနေရာဖြစ်နေတာပါအဲ့ဒီလိုရန်ကုန်မြို့မှာအမိုက်တွေတောင်လိုရာလိုပုံနေပြီးရင်မြောင်းတွေကလည်းပိတ်ဆို့နေတဲ့အတွက်မိုးရာသီရောက်လ
Yangon Myo ma amai twe pyan che ni de niya dolo mya mya shi de lo a yin swun phit pi da amai boun ni phit de myo de goun ga dawe chang amai boun along amai boun lain ta ya amai boun do boun amai boun taung goun myo ne amai boun ni go le di tai mae pit tha da twe ya ba de a ri amai boun ni ma raw sin yin da let lou le sa mi da su ri ha amai the ga yang lo ya mae pisi ti chou go sha phwe yang cha yin a che cha ni thain ja ba de ko ti ga ni la da di ma lou da 5 6 ni shi bi ya ta ne o ta ta ne o tia o 3 taung ya de2019ခုနှစ်စီပင်သားရရဲ့စီးရင်တွေအရရန်ကုန်မြို့ရဲ့တနေ့အမိုက်ထွက်ရှိမှုနှုန်းဟာတန်1000ခန့်ရာကျော်ရှိနေပြီးကျွကျွအိပ်အပါအဝင်ပလတ်စတစ်အိတ်တွေနဲ့ဆက်ဆက်နေတဲ့အမိုက်တွေကတော့တနေ့တန်300ဝန်းကျင်ခန့်ထွက်ရှိတယ်လို့ဆိုပါတယ်မြို့တော်ကိုနေပြည်တော်ကိုပြောင်းခဲ့ပြီးနောက်ပိုင်းရန်ကုန်မြို့မှာလျှက်စီမီနဲ့ရေပုံမှန်ရဖို့ပိုးပြီးခက်ခဲလာတဲ့ကိစ္စလမ်းနဲ့ပလက်ဖ